ကောဇာတကရေ1382ခုနှစ်ဥရကူလာပြည့်ကျော်24ရက်ခရစ်နှစ်2009ခုနှစ်အေပြီလ23ရက်ဇာတာပရိနေ့ဇာတာပရိနေ့ကဒီနေ့တကူလာပွဲနေ့တကူလာပွဲနေ့ညမှာတပည့်တော်အနေနဲ့တန်ဃာတွေကိုရှေးဦးစွာပန်ကြားစရာရှိတာကိုပန်ကြားမယ်ပန်ကြားစရာရှိတာကအချားမို့ပေါ့ခုဒီလိုဒီเจ้าမှာရောက်လာတဲ့ဟိုဘုံကြီးဥပညာနန္ဒဥပညာနန္ဒဒီနှစ်မှာဒီလိုဒီမှာဝါဆိုဖြစ်ဖို့အများတယ်ပေါ့တပည့်တော်ကလည်းပဲမေတ္တာရက်ခံထားတယ်အဲ့တော့ဝါဆိုပြီးတဲ့အခါမှာเจ้าမှာဓမ္မစရိယပြီးပြီးတော့ဘီဝန္တာလိုင်းတို့တိပိတကလိုင်းတို့ဆက်ပြီးတော့မတက်ဖက်နဲ့သို့မဟုတ်တိပိတကဘီဝန္တာတွေဘာတွေပြီးတဲ့အခါမှာဖြစ်ဖြစ်ပေါ့ဝါသနာပါလို့ရှိရင်ဒီလိုဒီเจ้าထဲမှာလည်းအင်္ဂလိပ်ရရအင်္ဂလိပ်စာသင်နိုင်အောင်ဒီရည်ရွယ်ချက်ကလည်းပဲတစ်မျိုးတပည့်တော်ကိုယ်တိုင်လည်းပဲသူရှိလို့ရှိရင်တော့အင်္ဂလိပ်စာလေးပြန်ပြီးတော့လုတ်ဖြစ်မလားဆိုတော့လုတ်ဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ကလည်းပဲဒီရည်ရွယ်ချက်တစ်မျိုးဒီရည်ရွယ်ချက်နှစ်မျိုးနဲ့ဒါတပည့်တော်ပဲဖိတ်ခေါ်တာဒီမှာလည်းပဲဟိုတုန်းကမိလိုက်တဲ့တန်ဃာတွေကလည်းဒီထဲမှာပါတာပဲဟိုတုန်းကဓမ္မစရိယတန်မှာဒီမှာပဲလာပြီးတော့လှုပ်သွားပြီးတော့တောင်မျိုးကတော့အောင်နေမယ်လို့ဒီမှာလာပြီးတော့နေယူပြီးဒီမှာပဲစာဝါတက်ပြီးတော့ဓမ္မစရိယပြီးသွားတယ်အဲ့တော့စိတ်နေစိတ်ထားအနေနဲ့လည်းထူပြောစရာမရှိဘူးနာယကဘုန်းကြီးဥိနာစာရာတို့နဲ့ဒါသတင်းသုံးပေါ်နေတယ်အဲ့တော့ခုချိန်မှာတော့တပည့်တော်အနေနဲ့ကတော့ဒါဝါဆိုဖို့ပြောထားတယ်ပေါ့ကိုယ့်ရဲ့လုပ်ငန်းကင်ခွင်ရတိုးတက်ဖို့ရှိလို့ရှိရင်လည်းတပည့်တော်အနေနဲ့ဒါခွင့်ပေးထားပါတယ်ဒီမှာဆက်ပြီးတော့နောက်တစ်ချိန်မှနေရင်လည်းပဲတပည့်တော်အနေနဲ့ဒါသူ့ကိုဖိတ်မှန်ထားတယ်ပေါ့တစ်ဖက်ကနေပြီးတော့ဒါနိုင်ငံခြားဒီထေရဝါဒစိတ်ဝင်စားတဲ့ဒီနေ့ဗီယက်နမ်ကကိုယ့်ရဲ့နှစ်ပါးအင်ဒိုနီးရှားတစ်ပါးနဲ့တောင်ကိုရီးယားတစ်ပါးဒီနေ့လေးပါးလောက်လာပြီးတော့ဝါဆိုပြစ်မယ်ထင်တယ်အဲ့ဒီချိန်ကျရင်လည်းပဲဒါအင်္ဂလိပ်စကားနဲ့ဆိုတော့ပို့ပြီးတော့ထီရောက်မလို့ယူဆလို့ပေါ့နော်အဲ့တော့သူလည်းပဲလှုပ်ရှိတယ်ဒီကြောင်းတိုက်ကိုလည်းပဲလေးစားတယ်တပည့်တော်အနေနဲ့လည်းပဲသူနေလို့ရှိရင်ကြောင်းတိုက်အတွက်သာသနာအတွက်ပို့ပြီးတော့ဟွာဖြစ်မယ်ဆိုတဲ့အတွက်ပို့ပြီးတော့ကောင်းလာမယ်ထင်တဲ့အတွက်ဒါလှုပ်ထားတယ်အားလုံးဒါတန်ဃာတွေကိုပန်ကြားပါတယ်အဲ့တော့နာယကတွေနဲ့အတူအားလုံးလေးလေးစားစားနဲ့ဆက်ဆံဖို့ဩဝါဒပေးစရာရှိရင်လည်းပဲသူအနေနဲ့အတွေ့အကြုံတွေရှိတဲ့အတွက်ဒါလေးတွေလည်းလှုပ်ဖို့ဒါတပည့်တော်စီစဉ်ရှိတယ်ပေါ့ဒါဝတ္တန်ဃာတွေကိုတပည့်တော်တွေနဲ့ပန်ကြားတယ်ပန်ကြားတာဆိုတာမသိမှဆိုးတဲ့အတွက်ဒါဒီเจ้าမှာဘိုးတော်ကလာပြီးတော့ဓမ္မစရိယဒီမှာပဲစာတက်ပြီးတော့လှုပ်သွားတယ်ဒီเจ้าတိုက်ရင်မှလည်းပဲသိပြီးတော့အကျိုးလိုလာပြီးတော့လှုပ်ချင်စိတ်လည်းပဲရှိတယ်သာသနာစိတ်တက်လည်းရှိတယ်အရှင်ဘုရားတို့ဘက်ကလည်းပဲနာယကတွေနဲ့ဒန်းတူဒါတွေကလေးလေးစားစားနဲ့ဆက်ဆံဖို့တပည့်တော်တွေနဲ့ဒါပန်ပြောခြင်းဖြစ်တယ်တချိန်မှာဒါသူ့ရဲ့ဘုံကံပါရမီရနေရာရတယ်ဆိုရင်လေတပည့်တော်တို့အနေနဲ့ဒါကြီးကြီးပြူပြူနဲ့ခွင့်ပေးရမှာပဲပေါ့နော်ဒီမှာအမြဲနေကိုရှောက်တာမဟုတ်ဘူးဒါကတပည့်တော်ပန်ပြောတဲ့အပိုင်းပေါ့ဒုတိယပိုင်းအနေနဲ့တပည့်တော်ဒီနေ့ဘာပြောချင်လို့ဆိုတော့တပည့်တော်ရဲ့လောက်ရက်ကလေးတွေရောချေရတော်ရဲ့ဩဝါဒစာအုပ်လေးဒီနေ့ဖတ်ဖြစ်တယ်တမန်မနေ့ရလည်းပဲဖတ်ဖြစ်တယ်ဖတ်ပြတော့ရောဆရာတော်ရဲ့တိပိတကရောဆရာတော်ရဲ့ဩဝါဒစာအုပ်လေးထဲမှာဖတ်မိတဲ့အခါကိုယ့်ရဲ့လုံရက်ကလေးတွေကိုပြန်ပြီးတော့ဆင်ခြင်မိတာလေးတွေရှိလာတယ်။ဒါကိုရှင်ဘုရားတို့အနေနဲ့တပည့်တော်လည်းပဲဒါကိုယ့်ရဲ့လုံရက်ဟာမှန်သလားမှားသလားဆုံးတော့မဆုံးဖြစ်ရသေးပါဘူး။ကိုယ်လည်းပဲမှန်တယ်ထင်လို့လုပ်ခဲ့တာပေါ့နော်။အဲ့တော့စဉ်းစားစရာလေးတွေ၊နာယကတွေရောစာချတွေရောသုံးသက်ဆင်ခြင်စရာလေးတွေဖြစ်တာလေးကိုတပည့်တော်နည်းနည်းလေးပြောပြချင်တယ်။ကျောဆရာတော်ရဲ့ဩဝါဒစာအုပ်အမှတ်စဉ်တစ်ထဲမှာပထမခေါင်းစည်းနဲ့တွေ့တာဘာလဲဆိုတော့ရိုက်ဖို့ဆိုတာတော့အဝေးကြီးဆိုပြီးတော့ခေါင်းစည်းလေးနဲ့ဘာရေးထားတယ်လဲဆိုတော့ဒီမှာဆရာတော်ကသူ့ကျောင်းတိုင်မှာမေတ္တာတရားနဲ့ပဲအုပ်ချုပ်တဲ့အကြောင်းဆယ်လည်းမဆယ်ဘူးအော်ဟစ်ငေါင်ငန်းပြီးတော့လူကြမကောင်းအောင်လည်းပဲဆဲဆိုချိန်မောင်းမှုမရှိဘူးရိုက်ဖို့ဆိုတာတော့အဝေးကြီးတဲ့ဒါပေမဲ့ပြောလို့ဒီဒါပေမဲ့ဆိုတဲ့စကားတက်လာတော့ဘာပြောလဲဆိုတော့ကြောင်းတိုက်စီကန်းကိုတဲ့မလိုက်နာဘူးဆိုလို့ရှိရင်တော့မလိုက်နာတာတွေ့ရလို့ရှိရင်တော့ဘယ်ပုဂ္ဂိုလ်မဆိုကြောင်းတိုက်ကနေပြီးတော့အပြီးနှင်ထုတ်ရလိမ့်မယ်ကြောင်းတိုက်ကချမှတ်ထားတဲ့စီကန်းကိုလိုက်နာရမယ်မလိုက်နာဘူးဆိုလို့ရှိရင်တော့ဘယ်ပုဂ္ဂိုလ်မဆိုဆိုတာဒါအလုံးတက်ဝင်တဲ့သဘောပဲရှိတယ်
ဘယ်ဘဘကိုမဆိုကြောင်းတိုက်ကအပီးနဲ့ထုတ်မယ်ဆိုတာဒါလေးတစ်ချက်သွားပြီးတော့တွေ့ရတယ်။နောက်တွေ့တော့စာဖြေတာနဲ့ပတ်သက်လို့စီကံလေးတစ်ခုကဘာသွားတွေ့လဲဆိုတော့ငယ်လက်ကြီးတွေကိုတဲ့15ကျင့်ကျင်းပါပေးတယ်တဲ့လက်ကျင့်ကဘယ်နှကျင့်ကျင်းပါပေးလဲ15ကျင့်ကျင်းပါတဲ့ထဲမှာ10ကျင့်အောင်လို့ရှိရင်ဖြေခွင့်ရတယ်ဘယ်နှကျင့်အောင်ဖြေခွင့်ရလဲနောက်ထပ်တစ်ခါ5ကျင့်မှမအောင်ဘူးဆိုလို့ရှိရင်တော့တိုက်တာကထွက်ပေးရမယ်ဘယ်နှကျင့်မအောင်ရင်တိုက်တာထွက်ပေးရမလဲဒီစီကံလေးတစ်ခုကိုလည်းသွားတွေ့တယ်ဒီစီကံအတိုင်းလည်းပဲကျင့်သုံးတယ်ဒါလည်းပဲတတိထားမိတယ်ပေါ့5ကျင့်ကြလို့ရှိရင်ကြောင်းတိုက်ကိုနေခွင့်မရှိဘူးလေအဲ့တော့စောစောကဒီရိုက်ဖို့ဆိုတာတော့အဝေးကြီးဆိုတဲ့နေရာမှာတပြည့်တို့သွားတွေ့ရတာကစောစောမေတ္တာနဲ့အုပ်ချုပ်တယ်မဆဲဘူးသောတော့ចောင်းစည်းကမ်းကိုတော့လိုက်နာပေးရမယ်။ဘယ်ပုဂ္ဂိုလ်မဆိုចောင်းစည်းကမ်းမလိုက်နာဘူးဆိုရင်ဒီအိဒိပဲပေါ့ဗျာ။စကလုံးတို့တူချင်မှတူမှာ။ចောင်းစည်းကမ်းကိုမလိုက်နာတဲ့ပုဂ္ဂိုလ်မှန်တယ်မြ။ចောင်းတိုက်ကအပီးနှင်ထုတ်ပြီးသားဖြစ်တယ်ဆိုတာတစ်ချက်။နောက်ចောင်းတိုက်စားဖြည့်တဲ့စည်းကမ်းမှာဒီစည်းကမ်းသွားတွေ့တယ်။ဒါတပည့်တော်ရဲ့ဒီចောင်းစည်းကမ်းနဲ့နိုင်ရှင်ကြည့်ဖို့အရှင်ဘုရားတို့အနေနဲ့ဒါဟာစဉ်းစားဖို့တပည့်တော်လည်းပဲဒါစဉ်ကျင်စဉ်းစားသုံးသပ်ဖို့ပါ။ဘာရတော့မဟုတ်ဘူး။နောက်တစ်ချက်ကဘာသွားပြီးတော့တွေ့တယ်လဲဆိုတော့အကြောင်းမဲ့စာဝါမပြတ်စေရဘူးတဲ့။ကောင်းစီရပါတယ်တော့။ဒါလေးကိုလေးလေးစားစားလေးမှတ်တာနော်။အဲ့ဒီမှာဘာပါတယ်လဲဆိုတော့စာတက်တဲ့နေရာမှာတဲ့။သူတို့စာချခုံးကြီးတွေစီမှာတင်ကေတစာရွက်ကလေးတွေဇရားလေးတွေနေမှာပေါ့။တင်ကေတစာရွက်ကလေးတွေထားပြီးတော့စာတက်တာနောက်ကျလို့ရှိရင်စာချခုံးကြီးကနေပြီးတော့နဆိုပြီးတော့နောက်ဆိုပြီးတော့မှတ်ရတယ်။စာကြက်တာစာတက်တာစာဝါလိုက်တာနောက်ကြရင်ဘာတင်ကြတာနဲ့မှတ်တယ်ဆိုရင်နောက်ဆိုပြီးတော့ဇရာထဲမှာသူကမှန်ကြည့်ဖြစ်တယ်တခါဂီလာနာဖြစ်လို့မလိုက်ဘူးဆိုလို့ရှိရင်နာဆိုပြီးတော့မှတ်တယ်ဂီလာနာဆိုရင်ဘယ်လိုမှတ်လဲအကြောင်းရှိလို့ဂီလာနာဖြစ်လို့မလိုက်ဘူးဒါမှမဟုတ်အရေးကြီးတဲ့ကိစ္စရှိလို့မလိုက်ဘူးခွင့်ပန်တယ်ဆိုလို့ရှိရင်တော့သူကခလို့တင်ကြတာထိုးခိုင်းတယ်ဘယ်လိုထိုးခိုင်းလဲပြန်ပြောနံပါတ်1ကပါတယ်တော့နောက်ဆိုတာဘာလောက်တာတော့စာဝါတက်တာနောက်ကြတာဘာနောက်ကြတာလဲနောက်တင်ကြတာတစ်လုံးကနာဆိုတာဘာပြောတာလဲမကြမ်းပါပဲနဲ့ तू မကြမ်းမရဘူးသို့တော့ခွင့်မတောင်းတာဒီသဘောဖြစ်လိမ့်မယ်ထင်တယ်နောက်က तू ခပါသေးတာနောက်တစ်ခုကတတိယတင်ကြတာဘာလဲခဆိုတာအကြောင်းရှိလို့ခွင့်ပန်တာပါတယ်တော့နောက်ဆုံးစတုထသင်္ကေတကဘာမှအကြောင်းမပြဘဲနဲ့စာဝါပြက်ွက်တာအဲ့ဒါကြမတယ်ဘလို့သင်္ကေတပြလဲအဲ့တော့စာချဘုန်းကြီးတွေကိုဘလို့ဩဝါဒပေးလဲဆိုတော့သင်္ကေတစာရွက်ထဲမှာတဲ့မဆိုတာတစ်လုံးတွေ့လို့ရှိရင်တစ်ချိန်တွေ့လို့ရှိရင်ကြောင်းတိုက်ကအပြီးထွက်သွားရမယ်မကိုတစ်ချိန်တွေ့ရင်ဘာလုပ်ရမလဲဒါတွေကိုစာချဘုန်းကြီးတွေကဂရုစိုက်ပြီးတော့လှုပ်ပေးပါဆိုပြီးတော့ဒါလေးပြောထားတာတွေ့တယ်။အဲ့တော့စီမံဥပဒေကဆရာတော်အနေနဲ့ရိုးရိုးပဲအေးအေးပဲနေတယ်။သို့တော့ရိုးရိုးအေးနေပြီးတော့စီမံဘက်မှာတင်းကျပ်ထားတဲ့အတွက်ဒါចောင်းတိုက်အောင်မြင်တယ်လို့ဒါកောက်ချက်ချလို့ရတယ်။ဆရာတော်ကအေးစေးတယ်။သူចောင်းလေးထဲမှာပဲသူနေတယ်။သူစာပဲသူလှုပ်တယ်။တရားဟောသွားတယ်။သို့တော့ចောင်းတိုက်ကအောင်မြင်နေတယ်။အောင်မြင်နေတဲ့နေရာမှာဒီစည်းကမ်းနဲ့ဆက်လို့ရတော့ဘာမှလျှော့မပေးဘူးဆိုတဲ့အသေးငယ်မျိုးစာဝတ်တက်တာဟုတ်ပဲဘာမှအကြောင်းမပြဘဲနဲ့ခွင့်မပန်ဘူးဆိုလို့ရှိရင်တော့အကြောင်းလည်းမပြဘူးခွင့်လည်းမပန်ဘူးဒါမျိုးဆိုရင်လုံးဝအကြောင်းတိုက်ကနေအပီးကိုထွက်သွားရမယ်နှင်ထုတ်ရမယ်အဲအကြောင်းတိုက်မှာစာဝတ်ပြည့်စုံအောင်စာချဘုန်းကြီးတွေလှုပ်ပေးတယ်စာတက်ဖို့ကကိုတောင်ဆိုပြီးတော့ဩဝါဒလေးပေးတယ်ဒီနှစ်ချက်လေးသွားပြီးတော့တပီတော့ဖယင်းဖယင်းနဲ့ဒီနှစ်ချက်ကိုအာယုံရောက်သွားမိတယ်ပေါ့အဲ့တော့တပီတော့ဘာပြောချင်တာလဲဆိုတော့အာလုံးဒါနိုင်ကတွေရောစာချတွေရောတန်ဃာတွေရောစဉ်းစားဖို့တပိတော့လုံရက်ကိုလည်းပဲတပိတော့ပြန်ပြီးတော့သုံးသက်ပါတယ်ဟိုသုံးသက်တယ်ဆိုတာမှားလိုက်နေခြင်းလို့ဒါမျိုးပြောတာမဟုတ်ကိုယ့်ရဲ့လုပ်ငန်းကိုပြန်ပြီးတော့ရောဆရာတော်ရဲ့ဩဝါဒစီကံနဲ့ပြန်ပြီးတော့ရှင်ပြီးတော့သုံးသက်ကြည့်တာကိုပြောတာအဲ့တော့ဘာသုံးသက်မိလဲဆိုတော့တပိတော့ခုလုံနေတာလေးတွေကတချို့ဘယ်လိုပြောမလဲခုလောလောဆယ်ဖြစ်တာလေးကိုတပိတော့ပြောပြမယ်လောလောဆယ်ဖြစ်တာဆိုတာအရင်နှစ်တည်းကလည်းပဲဖြစ်ခဲ့တယ်ပေါ့။ကြောင်းဝန်ကြီးပြစ်ရှိလို့ထွက်သွားပါ။ထွက်သွားပါဆိုလို့ချင်းအပြစ်ရှိရင်အာလုံးကြောင်းတိုက်တွေကတော့တခါတည်းထွက်သွားရတာပဲ။ဘာမှကြောင်းပြကြရမရှိဘူး။အဲတပည့်တော်စီမှာတော့တပည့်တော်ဒီတဝါတွင်
ဝါမကျိုသေးလို့ပါစာမွေးပွဲဖြေစရာရှိလို့ပါဒါမျိုးတွေလာတောင်းမှန်လို့ရှိရင်တပည့်တော်တွေနဲ့ကောင်းကောင်းနေမှာလားနေပါမယ်ဖခင်ရှင်တပည့်တော်တွေနဲ့ခွင့်ပေးလိုက်ပြီးတော့စာမွေးပြီးမှထွက်သွားတယ်တပည့်တော်အနေနဲ့ကတော့ဟိုအာဃာတကြောင့်လို့လည်းမဟုတ်ရန်ညိုးကြောင့်လို့လည်းမဟုတ်တကယ်အမှန်ကန်တဲ့သစ္စာပြောပါစေသူ့ရဲ့အကျိုးဆုံးယုံမှာစိုးတာတခုပဲသို့တော်ခုနစီကံဘက်ကတော့ရော့တယ်လို့လူတွေတော့ဖြစ်သွားတာပေါ့သို့တော်တပည့်တော်စိတ်ထဲမှာတော့ဒါကရုဏာသဘောဒါသစ္စာဆိုလို့ရတယ်ထွက်သွားလို့ရှိရင်စာဝါတစ်ပိုင်းတစ်ပြက်နဲ့ဝါရင်းကြီးထွက်သွားလို့ရှိရင်လည်းပဲမကောင်းဘူးပဲကြောင်းအောင်မှလည်းပဲစီကံရှိတဲ့ကြောင်းမှန်နေမြဒါမျိုးကတော့လက်ခံဖို့မလွယ်ဘူးဒါမျိုးတွေတွေးပြီးတော့ဒီကြောင်းမှာစံပွဲပြီးတည်နေသို့တော်စီကံလိုက်နာပါဆိုပြီးတော့ဒါမျိုးလေးတွေနဲ့လက်ခံပေးတယ်ဒါလေးတွေကိုလည်းပဲတပည့်တော်မျက်စီတွေသွားသွားမြင်တယ်ငါရဲ့လောက်ရအာမြန်နေနေသလားပျော့မြန်ပျော့နေသလားဒါမှားတယ်လို့တပည့်တော်ပြောတာမဟုတ်ဘူးเนาะဒါတပည့်တော်ကိုတပည့်တော်သုံးသက်တယ်ရှင်ဘုရားတို့လည်းပဲတစ်ချိန်မှာဆွေးနွေးပွဲတွေတပည့်တော်တွေနဲ့လုပ်လို့ရှိရင်ဒါလေးတွေဟာစဉ်းစားဖို့ရအတွက်လမ်းဖွင့်ပေးတာပါနောက်တစ်ချက်ကခုလောလောဆယ်ဖြစ်နေတာဗာလဲဆိုတော့ခုနကဒီတန်ထန်းသွားတယ်ကိုတာမဏေကျော်ဦးစင်းတစ်ပါးပါတယ်တာမဏေကျော်တန်းတစ်ပါးပါတယ်ဘာလို့တန်ထန်းတာလဲတန်ထန်းပြီးတော့ဘာဖြစ်လို့စောစောကဒီတန်ဃာတွေရဲ့အနောက်ဘက်ကိုထွက်ပြီးတော့ရှောက်ရတာလဲလို့မေးလို့ရှိရင်ဒီနေ့ကတပည့်တော်မြို့ထဲအကြောင်းကိစ္စနဲ့သွားတဲ့အခါမှာမြို့ထဲမှာတင်ငန်းမယုံဘဲနဲ့တွေ့တာရွာကနေပြန်လာတာပေါ့နော်ရွာကနေပြန်လာပြီးတော့တင်ငန်းမယုံဘူးတင်ငန်းမယုံဘဲနဲ့ပြန်လာပြီးတော့သူတို့တည်တဲ့အကြောင်းတစ်ကြောင်းဝင်ပြီးမှအဲ့အကြောင်းကနေမှယုံလာတာပေါ့တပည့်တော်နဲ့တိုက်ရိုက်ကိုတွေ့တာတိုက်ရိုက်တွေ့တော့ဒါဆိုလို့ရှိရင်ဒီလိုပြစ်မှုကတိတ်ကြီးလွန်းတယ်သို့တော်တပည့်တော်အနေနဲ့ဒါလေးတွေကအခြားပြစ်တွေကတိတ်မတွေ့ခဲ့သေးတော့တပည့်တော်အနေနဲ့မနေ့ကမှတ်တမ်းတော့ယူထားတယ်လာပြီးတော့လက်မှတ်ထိုးလဲဒီကြောင်းဒီကြောင်းလုံးပြီးပါလေဆိုတချိန်မှာဒါတပည့်တော်အနေနဲ့ကောင်းသွားတယ်ဆိုရင်တော့တပည့်တော်အနေနဲ့ဆက်ပြီးတော့လက်တွဲလို့ရတာပေါ့ဗျာဒီလိုမှမဟုတ်ဘဲနဲ့ဆက်ပြီးတော့စာကြက်ပြင်းတာတခုခုလေးတွေစိတ်တက်ညံပြင်းတာဒါမျိုးတွေဖြစ်လာပြီဆိုရင်တော့ဒါတွေကမှတ်ချက်တွေကပေါင်းပြီးတော့ဖြစ်ရမှာပေါ့သို့တော်တပည့်တော်ပြောချင်တာဘာလဲဆိုတော့တပည့်တော်နေနဲ့ခွန့်လွတ်တာတွေရမြန်များနေပြီလားတခါတည်းရင်ဒီနေ့ပေါ့အထူးသဖြင့်တမန်မနေ့ရက်နဲ့ဒီနေ့နဲ့ဒီဩဝါဒရောချရာတော်ရဲ့ဩဝါဒလေးတွေဖတ်ပြီးတော့ကိုယ့်ရဲ့စီရင်ကိုပြန်ပြီးတော့သုံးသက်တဲ့စိတ်ကလေးပြန်ပြီးတော့ဖြစ်လာခဲ့တာအဲ့တော့တပည့်တော်အနေနဲ့ကတော့ဒါလေးပြင်လိုက်လို့ရှိရင်တော့ကောင်းပါပဲတခါတည်းရင်တော့ပုထုဇဉ်ဆိုတာဖြစ်မှာပဲအဲဒါကြောင့်မို့တပည့်တော်အနေနဲ့စာလည်းပဲထိုက်တဲ့လောက်တော်နေတဲ့ပုံစံတွေဖြစ်နေတဲ့အတွက်ဒါလေးဟာစာညံ့နေစီကံလိုက်နာမှုမရှိဘူးဆိုရင်တော့ဒါတပည့်တော်တွေနဲ့မစင်စားပါဘူး။စာလည်းပဲတော်နေတယ်စီကံလည်းပဲတိတ်ပြီးတော့ဆူဆူဝါးဝါးကြီးတွေမှတ်ချက်ကမတွေ့ခဲ့သေးဘူးဆိုတော့ဒါလေးလည်းပဲတပည့်တော်စင်စားပြီးတော့ဒီတန်ဃာတွေသိအောင်ဒါပြောရတာ။ဒီတစ်ချက်လည်းပဲကိုကိုကဒါအားနည်းချက်နဲ့ဖြစ်နေသလား။ဒါမျိုးလေးတွေးမိတာပေါ့။နောက်တစ်ခါဘာပြန်တွေ့ရလဲဆိုတော့ခုလောလောဆယ်မှာဟိုကိုရင်လေးတစ်ပါးသူကစာမရလို့စာမျိုးပဲဖြေခွင့်မရလို့ရွာပြန်စာကြက်ခိုင်းလိုက်တာအဲ तू ကရွာမှာမကြက်မရလို့တဲ့ဒီမှာပြန်ပြီးတော့ကြက်ပြရစီတပည့်တော်ဖွင့်ပေးလိုက်ရပြန်ရောအဲ့တော့တကယ်ကတော့တပည့်တော်ရွာပြန်ပြီးတော့တလာပြန်တလာခွဲပြန်တလာခွဲစာပြန်ကြက်ပါစာရမှလာပြန်ပါအဲ तू ကတပည့်တော်သဘောကောင်းမှသိတယ်ထင်တယ်ကြည့်ရတာနော်ဘာလဲဆိုတော့ရက်ကြံနေတယ်ဆိုတော့တပည့်တော်ဒီပဲကြက်လို့မရဘူးလားဆိုစောရကတက်လာတော့ကဲကဲဇရိတ်ကလည်းပဲဝေးတော့ဟိုဘက်တပရင်ပတ်ကြီးဆိုတော့ကဲကြက်ပါဆိုတော့ပြောတကယ်ရမရတော့တပည့်တော်အဲ့နေကြရင်ဆက်ရမှာပေါ့နော်ဒီအချက်လေးတွေကလည်းတပည့်တော်ရဲ့ခြုံရွံ့ချက်လို့ပြောမလာတော့မသိဘူးပေါ့နောက်တခါဒီကြောင်းတွင်းမူလာတန်းကြားတဲ့ကိုရင်ဒီသူတို့ကိုခေါ်ပြီးတော့စာကြက်ကြအကျိုးပြောတယ်စစ်လိုက်မယ်စစ်တဲ့နေကြတော့လည်းကိုရင်တို့ရတဲ့စာကိုကိုရင်တို့ကိုယ့်အကူညညဘာတွေပြန်ပါတယ်ဆိုလက်မှတ်ထိုးပြီးတော့တင်းအဲ့တော့သူတို့ကကိုယ့်ဖွယ်လေးနဲ့ကိုဘာရပါတယ်ဘာပြန်ပါတယ်သူတို့ကသူတို့တင်းတာပဲတင်းပြီးတော့တကယ်စစ်လိုက်တဲ့အခါမှာ၈ပါးတွေက၂ပါးပဲရတယ်။ကျန်တဲ့၆ပါးမရဘူး။သူတို့ကြေပါတယ်ရပါတယ်ဆိုတဲ့စာကိုမေးလိုက်တဲ့အခါအကုန်လုံးအထင်ငော့နေတယ်။ဒီစာကြာဘုန်းကြီးတွေကိုတပည့်တော်စစ်ခိုင်းကြည့်တာပေါ့နော်။အဲ့တော့ဘာပြန်လို့ရလဲဆိုတော့ကဲကိုရင်တို့ဘာပြန်ကြက်ဘယ်နေ့ပြန်မှာလဲဆိုတော့ခုကစုံလာစန်း၃ရက်နေသူတို့ခွင်ပေးတယ်။အဲဒုတိယကြိမ်ပေါ့နော်။တပည့်တော်ရှော့စီကံအားနေတဲ့အပိုင်းမှာပါနေမလားလို့ကိုယ့်အကူဒီရောစရာတော်ရဲ့စီကံတွေပြက်သားတာတပည့်တော်ဟိုတုန်းကလည်းပဲကြားဘူးလို့ခုလည်းပဲပြန်ဖက်ကြည့်တဲ့အခါမှာတော်တော်ကိုပြက်သားပြက်သားလှုပ်တယ်တပည့်တော်ဘက်ကကြည့်တဲ့အခါကျတော့ပျက်စီးသွားလိမ့်မလားဆိုပြီးတော့ထိမ့်သိမ့်နေများနေတယ်အဲ့တော့ရှင်ဘုရားတို့ဘက်ကဒါလေးတွေကိုနောက်နောက်ကိုတက်နိုင်နေများစူးစမ်းပြီးတော့အပြစ်ကင်းအောင်လုပ်ဖို့တပည့်တော်ကလည်းပဲကိုယ့်ရဲ့စီမင်းဥပဒေဟာတိုးတက်မှုရှိသလားဆုံးယုံမှုရှိသလားဆိုတာနိုင်ငံကတွေလည်းပဲပြန်သုံးသပ်ဖို့ပေါ့
ဒီလိုစာမွေးပဲတက်ကြတရားတွေပြီးလို့ရှိရင်တော့ဒါလေးတွေဆွေးနွေးပွဲလုပ်ပြီးတော့ဒီလိုနည်းနည်းတိုင်ပြန်ရရှိတယ်ပေါ့ဒီလိုရဲ့ချုပ်ရင်ချက်ကဒီစာချာဘုန်းကြီးငယ်တွေနဲ့ကြတော့စီဝင်းမှုကအားနည်းနေတယ်အဲ့ဒါလည်းပဲဒီဝါထဲမှာပြန်ပြီးတော့အချိန်မြင့်ပြီးတော့လိုအပ်တာလေးတွေတော့ဒီလိုပြန်လုပ်ပေးမယ်အဲ့တော့တပည့်တော်ကုလောတော်စေတွေးမိတာလေးတွေပေါ့နော်စောစောကသင်္ကန်းမယုံမဲတွေးတယ်တကယ်တော့နှင်ထုတ်တဲ့အပြည့်သို့တော့စာပေလဲတော်နေတယ်နောက်ကြောင်းပြန်ကြည့်တဲ့အခါမှာလဲတိတ်ပြီးတော့ဆိုးဆိုးဝါးဝါမရှိဘူးမရှိတဲ့အတွက်ဒါတံမဲပေးပြီးတော့မှတ်ချက်လာပြီးတော့လက်မှတ်ထိုးခိုင်းတယ်စာပြန်ခိုင်းတဲ့ကိုရံလည်းပဲရွာမှာကြက်ပါဆိုတာရွာမှာကြက်ဖြစ်နေဒီပြန်လာပြီးဒီပဲကြက်ပြရစီဆိုတော့တကယ်တော့အပြစ်တံပေးတာဒါပေမဲ့ဒီပြန်ကြက်တော့လဲတပြီးတော့ခွင်ပေးလိုက်တယ်တူဘက်ကဘလို့တုံ့ပြန်မှုလာမလဲဆိုတာတော့စာရမရပေါ့မူတီရမှာပေါ့တော့เจ้ามาแจ่နေတဲ့ဒီကိုရင်လေးတွေကလဲကိုရတာကိုပြန်တာ ਉਹ ရိုးရိုးသားသားလေးတင်ပါဆိုတာ၈ပါးပဲရိုးရိုးသား၈ပါးတင်တဲ့မှာ၂ပါးပဲရိုးသားမှုရှိတယ်လို့ပြောလို့ရတယ်။ကျန်တဲ့၆ပါးကမရိုးသားဘူးလို့ပြောကြပါဘူး။မရဘဲနဲ့မမေးလောက်ဘူးထင်လို့မြင်မရဘဲနဲ့ကောင်းကောင်းမကြည့်ဘဲနဲ့ကြည့်တယ်ရတယ်ဆိုတင်သလားမသိဘူးပေါ့။ဒါတွေအရှင်ပြားတို့ဘက်ကနေပြီးတော့တပည့်တော်ပုံမှာပြန်ပြီးတော့ပေးဆက်ဖို့ဒါမျိုးတွေမလုပ်ဖို့မေတ္တာတရားနဲ့မှန်တိုင်းရိုးရိုးသားသားလေးလုပ်ဖို့ဒါတပည့်တော်ပြောခြင်းလား။အခုနရောဆရာတော်ရဲ့စီမြင့်တိုင်းတာလုပ်မယ်ဆိုရင်တော့ရှင်ဘုရားတို့တိတ်ပြီးတော့ကြံမှာမဟုတ်ဘူးအဲ့တော့တပည့်တော်အနေနဲ့ဒီစီမြင့်ဥပဒေဟာသူတို့စာတင်သားတွေအတွက်ဘယ်လောက်အကျိုးသက်ရောက်မှုရှိတယ်လဲဒါလေးလည်းပဲတပည့်တော်စဉ်းစားနေပါတယ်တပည့်တော်ဒါတပည့်တော်လုပ်ရက်ကိုမှားတယ်လို့ပြောတာကိုအကျိုးသက်ရောက်မှုဘာတွေဖြစ်လာမလဲတချို့လည်းပဲအကျိုးသက်ရောက်မှုကောင်းခဲ့တာလေးတွေအတိတ်တုန်းကရှိခဲ့တယ်ဒီလိုလေးတပည့်တော်မေတ္တာထားပြီးလုပ်ပေးလိုက်တဲ့အတွက်အကျိုးရှိသွားတာတွေလည်းအများကြီးရှိတယ်တချို့လည်းပဲအကျိုးမရှိတာတွေလည်းအများကြီးတော့ရှိခဲ့တာပဲသူလည်းပဲဆက်ပြီးတော့ဒါလေးတွေကိုဒီလိုနည်းနည်းတော့တတိထားမဲ့သဘောတော့ရှိလာတော့ပေါ့အဲ့တော့ရှင်ဘုရားတို့အနေနဲ့ဒါလေးတွေစီမြင့်ဥပဒေလေးတွေကိုတက်နိုင်နေများစူးစမ်းပြီးတော့လိုက်နာပေးဖို့အဲစာတက်တဲ့အခါမှာလည်းပဲတပည့်တော်ကဒီမှာစာဝါမတက်နိုင်လို့ရှင်ပန်ပြောပါဒါပဲပြောတယ်အဲရောဆရာတော်စီမှာတော့အတိအကျကိုလာတယ်ဂီလာနာမပန်ပြောရင်နလို့ရေးတယ်ပန်ပြောလို့ရှင်ခပန်ပြောလို့ရှင်ခဖွင့်တောင်းတဲ့သဘောမျိုးလေးတွေပါတယ်ဘာမှအကြောင်းမရှိပဲနဲ့ရည်တရတာလေးနဲ့စာဝါမလိုက်ဘူးဆိုရင်တော့မဆိုပြီးတော့ချက်ချင်းနှင်ထုတ်တယ်ဆိုဒါလေးတွေလည်းပဲဒီလိုတို့အတူယူတင်တဲ့အချက်ကလေးတွေပေါ့ဗျာအဲ့တော့ဒီလိုတို့စာချာဘုန်းကြီးတွေရောတပည့်တော်ရောကိုယ့်ရဲ့လုပ်ငန်းလေးတွေကိုပြန်ပြီးတော့သုံးသက်တဲ့လေးရတာမြတ်စွာဘုရားရဲ့အဆုံးမပါပဲကိုလုပ်ခဲ့တာဟာမှန်ကန်သလားမှားသလားအကျိုးရှိသလားအကျိုးမဲ့သလားပြန်လည်ပြီးတော့သုံးသက်ရတယ်အစာတင်သားတွေရလည်းပဲဟာဘုန်းကြီးကသဘောကောင်းတာပဲဒါမျိုးလေးတွေနဲ့သွားလို့ရှင်တော့ရှင်ဘုရားတို့တစ်ချိန်ကြတော့အန္တရာယ်များတာပေါ့အဲ့တော့ကိုမနေနိုင်ဘူးဆိုလို့ရှင်တော့ကိုနဲ့တင့်တော်တဲ့နေရာမှာပြောင်းလို့ရတာပဲဒီမှာနေလို့ရှင်လည်းတက်နိုင်တယ်များမိသားစုစိတ်သက်မနေရပြောသလိုပဲမေတ္တာတရားနဲ့ကိုကြောင့်ကိုရဲ့ဆရာသမားတွေစိတ်ထားတဲ့စိတ်ထဲမှာဘာမှမဖြစ်စေရောစိတ်ဆင်းရဲမှုမဖြစ်စေရောဒီတုံ့ပြန်မှုလေးတွေနဲ့တပည့်တော်အနေနဲ့နေစေခြင်းနဲ့ဒီစာမွေးပွဲအောင်ရုံတက်တက်ဒီကြောင့်မှလာနေတယ်ဆိုရင်တော့တိတ်ထူးမှာမဟုတ်ပါဘူးဗျာမေတ္တာတရားပါမှတပည့်တော်လည်းပဲသဘောကျစာမွေးပွဲအောင်နဲ့အောင်ရင်ပြန်မယ်ဒီလောက်ကလေးစိတ်ထားနဲ့ဆိုရင်တော့ရေရှည်သာသနာမှာတိတ်ပြီးတော့အသုံးချဖို့မလွယ်ဘူးဒီလိုမြတ်စွာဘုရားရဲ့ဖျားလောင်လန်းစဉ်တွေကြည့်လို့ရှိရင်အများကျိုးကိုတည်ပိုးဖို့ဆိုတဲ့စိတ်တက်ဒါနာပြုတာတောင်မှဒီလိုတပည့်ကံဆရာတော်ကြီးကဖျားဟောပါဠိတော်နဲ့ရေးထားတယ်ဒါနာပြုတဲ့နေရာမှာတဲ့ပါရမီကုသိုလ်တနည်းအားဖြင့်တန်တရာဝကကျွတ်လွတ်စေနိုင်တဲ့ကုသိုလ်နိဗ္ဗာန်ရောက်တဲ့ကုသိုလ်ဆိုတာနံပါတ်1အများကျူအများချမ်းသာတဲ့ဇေလိုတဲ့စိတ်နဲ့ပြုရတယ်တဲ့နံပါတ်1ဘယ်လိုစိတ်နဲ့ပြုရတယ်လဲအများချမ်းသာဇေလိုတဲ့စိတ်ကြည်ကြည်ပြောပါပါတယ်တော့နံပါတ်2ကတန်ត្រာဆင်းရဲကလွတ်မြောက်လို့တဲ့စိတ်မှတော့နိဗ္ဗာန်ရည်စူးပြီးတော့ပြုတာပါနံပါတ်1ကဘာဆင်းရဲမှလွတ်မြောက်လို့တဲ့စိတ်လဲဒီစိတ်မျိုးနဲ့ပြုမှတပည့်တော်ဒါနတောင်မှနိဗ္ဗာန်ကိုရောက်စေတယ်။သီလလည်းပဲဒီတိုင်းနဲ့အများချမ်းသာစေလိုတဲ့စိတ်ငါဒီစည်းကမ်းကိုလိုက်နာလို့ရှိရင်ငါတို့ကြောင်းတိုက်ငါတို့ရဲ့သာသနာငါတို့ရဲ့ဆရာသမားငါတို့ရဲ့မိဘဂုံရှိရှိနဲ့တည်ပြီးတော့အာလုံအကျိုးရှိမယ်။ကိုယ်နဲ့ဆက်ဆံနေတဲ့ဒကာဒမတွေလည်းပဲကိုယ့်ကိုကြည့်ပြီးတော့ကြည်ညိုစိတ်တရားတရားစစ်မှန်နေတဲ့ကုသိုလ်ရလိမ့်မယ်။ဒါအများချမ်းသာစေလိုတဲ့စိတ်ဒီစိတ်လေးနဲ့သီလဆိုတဲ့စည်းကမ်းလေးတွေထိမ့်သိမ့်နိုင်မှဒီရတော့ကနိဗ္ဗာန်တိရောက်စေနိုင်တယ်ဘယ်လိုရောက်စေနိုင်လဲဘာဝနာပွားတဲ့အခါမှာလည်းပဲဒီတိုင်းပါပဲဒီရတော့ဘာဝနာပွားတဲ့ရည်ရွယ်ချက်တပည့်တော်လက်ခဏတိုင်းပြောနေတာပဲဘာဝနာဘာဖြစ်လို့ပွားတာလဲငါဇွဲတွေပွားအောင်ပွားနေတာပဲငါဇွဲတွေပွားအောင်ဘာဖြစ်လို့ပွားတာလဲငါဇွဲပွားမှကိရိတာဆိုတာကင်းတာ
တရားတော်ဒါကြောင့်မြတ်စွာဘုရားတန်ရုံမှာနှစ်သားတစ်ပါးကမြတ်စွာဘုရားတဲ့ဆံမင်းကိုမီးလောင်နေတဲ့ပုဂ္ဂိုလ်ဟာဆံမင်းမီးငြိမ်းမှုစူးစမ်းတယ်လို့ရင်ဝမှာလှန်ဆူးတဲ့ပုဂ္ဂိုလ်ဟာလှန်ကိုပယ်ရှားဖို့စူးစမ်းတယ်လို့အလုံးစုံတတ္တဝါတွေကတတိတရားလက်ကင်ထားပြီးတော့ကာမထာတာကိုပယ်ဖို့စူးစမ်းတင်ပါတယ်လို့ပြောတော့မြတ်စွာဘုရားကပြန်ပြီးတော့ပြင်ဟောပေးတဲ့နေရာမှာကာမထာတာကိုပယ်ဖို့မဟုတ်ဘူးတဲ့တက္ကာယဒိဋ္ဌိပယ်ဖို့စူးစမ်းအထောက်တင်တယ်တက္ကာယဒိဋ္ဌိဆိုတာဒီပြောလို့ငါဆွဲကိုပြောတာပဲ။ဘာပြောရလဲ?ငါဆိုတာရှိနေရင်တော့ငါချမ်းသာဖို့ငါတိုးတက်ဖို့တစ်ချိန်မှာငါဘုံကြီးဖို့ဒီစိတ်နဲ့လှုပ်နေတယ်များတော့ဒီပြောလို့လောဘဒေါသတွေကတော့တိုးနေမှာပဲ။အဲ့တော့ဒီပြောလို့ဒါနာပဲလှုပ်လို့သီလပဲလှုပ်လို့ငါဆွဲပါတဲ့နည်းတွေနဲ့ကျင့်ပေးရတယ်။အဲ့ဒါကျင့်တယ်ဆိုတာခုနစိတ်ထားလေးထားလိုက်ရမယ်။အာလုံချမ်းသာစေခြင်းနဲ့စိတ်နဲ့ဝေယဝစ္စလှုပ်တယ်။ကိုသီလစည်းကမ်းဆောင်ထိန်တာကိုပဲငါရဆရာသမားတွေစိတ်ချမ်းသာပါစေ။သာသနာတော်ဤကျက်တည်ရှိပါစေ။သာသနာတော်နဲ့ထိတွေ့တဲ့ပုဂ္ဂိုလ်တွေအလုံးကုသိုလ်စိတ်တွေနဲ့ချမ်းသာပါစေ။ဒီစိတ်လေးနဲ့နေလို့ရှိရင်တို့တို့မေတ္တာတရားဆိုတာဖြစ်သွားတာပဲ။ဒါကြောင့်မို့ဒီစိတ်ထားလေးတွေနဲ့လှုပ်ရတယ်။အဲ့တော့ဒီစိတ်ထားနဲ့လှုပ်လို့ရှိရင်ပါရမီကုသိုလ်ဆိုတာပြောစရာမလိုတော့ဘူး။ပါရမီဆိုတာမြင့်မြတ်သူတို့ရဲ့လုပ်ငန်း။ပါရမီဆိုတာဘုသူ့ရဲ့လုပ်ငန်းလေ။အဲ့တော့မြင့်မြတ်သူဆိုတာဘာလဲဆိုတော့ခုနတိုင်းရှင်းသွားပြီလေ။မြင့်မြတ်သူဆိုတာဒါနာပဲပြုလူသီလပဲစောက်တီစောက်တီဘာဝနာပဲပွားပွားအများချမ်းသာစေလိုတဲ့စိတ်တနည်းအားဖြင့်ကိလေသာတွေကင်းပြီးတော့ငါဇွဲတွေကင်းပြီးတော့တန်ត្រာဝတ်ကလွတ်ချင်တဲ့စိတ်အဲ့ဒီစိတ်နှစ်ပါးအဲ့ဒီစိတ်တဲ့မျိုးရည်ရွယ်ချက်မျိုးနှစ်မျိုးကိုပိုင်ဆိုင်ထားတဲ့ပုဂ္ဂိုလ်တည်မြင့်မြတ်တဲ့လူသားဘာပုဂ္ဂိုလ်လို့ခေါ်လဲကြောင်းမြန်ပြန်လိုက်ပေါ့စာတော့လှုပ်တယ်စာမွေးပဲအောင်ခြင်းတဲ့စိတ်စာတော့လှုပ်တယ်စာမွေးအောင်လို့ရှိရင်ဘယ်လိုနေရာမျိုးတွေရမှာဒီစိတ်တွေငါဆွဲတွေနဲ့လုံနေလို့ရှိရင်တော့ဒီပုဂ္ဂိုလ်ဟာဘယ်လိုလူသားလို့ခေါ်လို့မရဘူးလဲဘယ်လိုလူသားလို့ခေါ်လို့မရဘူးလဲအဲ့တော့မြင့်မြတ်တဲ့လူသားပါရမီရှင်ဆိုတော့ဘာမှတော့ထူးဆန်းတာမဟုတ်ဘူးဒီစိတ်ကလေးထားလို့သွားရင်ရှင်ပြားတို့စာကြက်တာရင်တူတူသူလည်းပဲစာကြက်ကိုလည်းပဲစာကြက်ကိုကနေပြီးတော့စာကြက်တာကိုပဲတစ်ချိန်မှာသာသနာအတွက်ငါအလုံးလုံးတယ်တစ်ချိန်မှာသူများမလုပ်ချင်တဲ့ပရိယပฏิပတ်လုပ်လေးတွေကိုတက်နိုင်တဲ့ပြန်ငါပရိယကိုတက်နိုင်တဲ့ပြန်လုပ်ပေးမယ်ဖြန့်ပြူးမယ်ဒီစိတ်လေးနဲ့သာသနာတိုးတက်ဖို့အများချမ်းသာဖို့လုပ်သွားရင်စာကျင်စာကျင်နဲ့ပါရမီရှင်ဖြစ်သွားတာပဲဘာရှင်ဖြစ်သွားလဲစောစောကလောဘတွေနဲ့စာမှုပဲအောင်ဖို့ကိုเจ้าဂုံရှိဖို့တရားဒဂမလာများဖို့တိုက်တာဆောက်အောင်များဖို့ဒီစိတ်တွေနဲ့လုပ်ရင်စာကျက်တာချင်းတော့တူတယ်သူ့ကိုပါရမီရှင်လို့ခေါ်လို့ရမလားမရဘူးလားသူရိုက်လုံးရဲ့ဟာတို့ရောလောကီချမ်းသာကြောင်းကောင်းကောင်းနေရမယ်အစာကောင်းကောင်းစားရမယ်ဘုံကြီးမယ်ဒါနဲ့ပဲလမ်းစဉ်ဆုံးသွားပါတယ်စောစောကပါရမီစိတ်တတ်နဲ့လုပ်တဲ့ပုဂ္ဂိုလ်ကဘုံကြီးဓာရီကသူကသူရောက်လာမှာမတောင့်တလည်းရောက်ကိုရောက်လာမှာဒီမျိုးစိတ်ဆိုင်ဒီပင်ပေါက်တယ်ဆိုတာဒါကံကံရဲ့အကျိုးတွေမတောင့်တလည်းဖြစ်တာဒါပေမဲ့သူကဘာအကျိုးထူးသွားတယ်ဆိုတော့နိဗ္ဗာန်ကြီးမျက်မှောက်ပြုနိုင်တဲ့အကျိုးပါရမီရှင်ဖြစ်သွားတာပဲဒါကြောင့်မို့ဒီလိုဒီစိတ်တတ်တွေနဲ့လုပ်ပြီးဒီလိုလည်းပဲတတ်နိုင်တယ်များခုမိမိလုပ်ခဲ့တဲ့ခွင့်လွတ်ခဲ့တဲ့ဟာလေးတွေကိုပြန်ပြီးတော့သုံးသက်ကြည့်ပါလေ။ဒါပေမဲ့ပျက်စီးတဲ့ပိုင်းတော့တိတ်မတွေ့ရသေးဘူးပေါ့။ဒါပေမဲ့လို့တစ်ချိန်မှဒါနိုင်ကတွေနုနိုင်ကတွေအာလုံစာချတွေနဲ့ဒါလေးတွေကိုပြန်ပြီးတော့တစ်ချိန်မှတော့ဟိုအကြံပေါ်လို့ရှိရင်လည်းပဲလာပြီးတော့ဆွေးနွေးပေါ့ဗျာ။တပီးတော့ဆွေးနွေးပွဲမှာဒါလေးတွေဆက်လို့ရှိရင်လည်းပဲဘာဘာတော့ဘာပြစ်တွေဖြစ်သွားတယ်။ဘယ်ဟာတော့အကျိုးဖြစ်သွားတယ်ဒါလေးတွေစဉ်းစားစီခြင်းလို့ပါ။ရောစရာတော်လို့တပီးတော့တို့သိပြီးတော့ပြက်သားမှုမရှိဘူးဆိုတာတော့တပိတော့လေကိုကိုကိုဝန်ခံပါတယ်သို့တော့ဒီလိုပြက်သားမှုမရှိတာဟာတန်ခါနဲသွားမှာကြောက်လို့မဟုတ်ပါဘူးတပိတော့သစ္စာဆိုရဲပါတယ်ဘာဖြစ်သွားမှာကြောက်လို့လက်လာပါနဲမှာကြောက်လို့မဟုတ်ပါဘူးခုနကလို့ပေါ့အကြောင်းကြောင်းနဲ့ပြီးတော့အဓိကအကြောင်းကတော့တပိတော့ဟာတိုးတက်ပါစေခုငဲွက်တဲ့ပုံကိုယ်တွေကလည်းတပိတော့ရွာသားမဟုတ်ပါဘူးတပိတော့ဆွေမျိုးမဟုတ်ပါဘူးအားလုံးတိုင်းနဲ့ပြည်နဲ့တီးတီးလာကြတဲ့တန်ခါတွေကိုပဲလှုပ်တာဆိုတော့ကိုလိပ်ပြာလည်းပဲရှင်းတော့ရှင်းတာသို့တော့ရှင်းပြီမဲ့လို့ဆရာတော်တွေလုတ်တဲ့လမ်းစဉ်နဲ့ကြည့်ပြီးတော့ကိုယ့်ရဲ့လမ်းစဉ်မှန်သလားမှားသလားဆိုတာသုံးသပ်ဖို့ကတော့လိုအပ်လာတာပဲ။ဒါလေးရတယ်တပီတော့ဒီနေ့နဲ့တမန်မလေးကဒီဩဝါဒစာအုပ်လေးဖတ်ရင်းနဲ့ကိုယ့်ရဲ့လုတ်ရက်လေးတွေကိုပြန်ပြီးတော့သုံးသပ်ရင်းနဲ့ဒါလေးတော့အလုံးစဉ်းစားတတ်အောင်ပေါ့တွေးခေါ်တတ်အောင်မှန်တာမှားတာပါတာဒီလုပ်ငန်းကိုမှားပါတယ်တပီတော့ဝန်မခံပါဘူး။မှန်ပါတယ်လို့လည်းပဲမကြွေးကြော်ပါဘူး။သို့တော့နောက်ပိုင်းရလက်အကျိုးဘလောက်ရှိတယ်လဲဒါလေးတွေကိုသုံးသပ်ဖို့ရတယ်အလုံးကိုပြောခြင်းဖြစ်ပါတယ်။ကဲအာလုံးကိုစီစီကံပြေဝတဲ့သာသနာအာဇာနည်များဖြစ်အောင်ကြိုးစားနိုင်ကြပါစေဘုန်းတော်